ဟုတ်ကဲ့အားလုံးပဲမင်္ဂလာပါဗျဒီနေ့မှာတော့ကျွန်တော်ရှင်းလင်းလုပ်ပြီးတော့မယ့်အကြောင်းအရာကကျွန်တော်တို့ဒီရက်ထဲမှာTikTok ကနေပြီးတော့ကျွန်တော်တို့ update တစ်ခုကျွန်တော်တို့အကြောင်းကြားတာတစ်ခုပေါ့နော်ကျွန်တော်တို့ပို့လာတာရှိတယ် Upcoming dashboard changes effective December 4, 2025, including RPM displaying both standard and additional rewards. အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တိုးတွေဖြစ်နေကြတယ်နောက်ပြီးတော့ကျွန်တော်တို့ညင်ပွားတာတွေလည်းကျွန်တော်တို့မြင်တွေ့နေရတယ်ပေါ့နော်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီအကြောင်းကြားစာကိုကျွန်တော်အနေနဲ့ဒါဘာသာပြန်ပြီးတော့ကျွန်တော်အနေနဲ့ပြန်ပြီးဖတ်ပြသွားမှာဖြစ်တယ်ပေါ့နော်နောက်ပြီးတော့ကျွန်တော်ဒီသူပြောချင်တဲ့အကြောင်းအရာလေးတွေကိုလည်းကျွန်တော်တို့ဒီကြည့်ရှုတွေနဲ့လည်းရှင်းလင်းဖြစ်အောင်ကျွန်တော်အနေနဲ့ရှင်းပြပေးသွားမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီအရင်ဆုံးဒီသူပို့လာတဲ့အကြောင်းကြားစာကကျွန်တော်တို့ဒီ creator dashboard မှာပေါ့နော်ကျွန်တော်တို့ပြုလုပ်မဲ့ပြောင်းလဲမှုတွေကိုကျွန်တော်တို့ကြိုတင်သတိပေးတယ်လို့သူကပြောတယ်ပေါ့နော်အဲ့တော့သူကစမဲ့ကျွန်တော်တို့ဒီအကြောင်းကြားစာပေါ့နော်ဒီပြောင်းလဲမှုစတင်မဲ့ရကတော့ကျွန်တော်တို့2025ခုနှစ်ဒီဇင်ဘာလ4ရက်နေ့ကနေစပြီးတော့ကျွန်တော်တို့ပြောင်းလဲတော့မှာဖြစ်တယ်ပေါ့နော်အဲ့ဒီပြောင်းလဲတွေချက်အထဲမှာကျွန်တော်တို့ပါတဲ့အချက်တချို့ကတော့ကျွန်တော်တို့ဒီမှာတက်စုံမှာကျွန်တော်တို့ပြသမဲ့ RPM ကကျွန်တော်တို့ standard area ကျွန်တော်တို့additional ဖြစ်တယ်ပေါ့နော်နှစ်ခုစလုံးကိုကျွန်တော်တို့ပေါင်းပြီးပြသမယ်လို့သူပြောတယ်ပေါ့နော်ရခင်ကလို့ကျွန်တော်တို့ရင်တော့လို့မဟုတ်ဘူးပေါ့နော်ကျွန်တော်တို့ရင်တော့quality fine view မဟုတ်ဘဲနဲ့ကျွန်တော်တို့ဒီစက်ပါမှာကျွန်တော်တို့ရင်ရိုက်ရှာတယ်ပေါ့နော်ကျွန်တော်တို့နည်းပညာတစ်ခုဆိုရင်ကျွန်တော်တို့ဒီ Facebook နည်းပညာဆိုပြီးတော့ကျွန်တော်ရိုက်ရှာပြီးတော့ကျွန်တော်တို့ဒီတက်လာတဲ့ဗီဒီယိုတွေကိုကြည့်ရှုတဲ့ view ကအရင်တော့ပတ်စံမရဘူးเนาะဒါပေမဲ့အခုတော့သူကတတိယနေပတ်စံအဲ့ဒီကနေ view တွေကိုquality by view အဖြစ်ကျွန်တော်တို့ထည့်သွင်းပြီးတော့ကျွန်တော်တို့ quality by view တွေကိုကျွန်တော်တို့ creator တွေကprogram ရရှိနိုင်တဲ့နိုင်ငံတွေပေါ့เนาะဒါပေမဲ့လည်းကျွန်တော်တို့ဒီနိုင်ငံတိုင်းတော့ရမှာမဟုတ်ဘူးသူပြောချင်တာကကျွန်တော်တို့သူပေးထားတဲ့နိုင်ငံတွေကပဲရမယ်လို့သူပြောတယ်ပေါ့เนาะကျွန်တော်တို့သူသတ်မှတ်ထားတဲ့ကျွန်တော်တို့နိုင်ငံတွေကပဲကျွန်တော်တို့ပတ်စံရတော့မယ်လို့သူကပြောတယ်ပေါ့เนาะအဲ့တော့ကျွန်တော်တို့သူဒီအဓိကကျွန်တော်တို့အခက်အခဲတစ်ခုဖြစ်တာကတော့ကျွန်တော်တို့အရင်တော့ဆိုရင်တော့ကျွန်တော်တို့ဘယ်နိုင်ငံကဖြစ်ဖြစ်ကျွန်တော်တို့ကြည့်ဗီဒီယိုတွေကိုကြည့်ရင်ပတ်စံရတယ်ပေါ့နော် TikTok မှာဆိုရင်အခုတော့ကျွန်တော်တို့သူကနေပြီးတော့ဒီနိုင်ငံတွေကိုတိတိကျကျခွဲခြားထားတယ်ပေါ့အဲ့ခွဲခြားလိုက်တဲ့အတွက်ကျွန်တော်တို့အရင်တော့ဆိုရင်ကျွန်တော်မြန်မာပြည်တွေရတဲ့ပတ်စံရတယ်ကျွန်တော်တို့ထိုင်းနိုင်ငံမှာထိုင်းနိုင်ငံကျွန်တော်တို့ဒီမလေးရှားစင်ကာပူပေါ့နော်အဲ့ဒါတွေရတဲ့ပတ်စံရတယ်ဒါပေမဲ့အခုနောက်ပိုင်းမှာတော့သူကနေပြီးတော့အဲ့ဒါကြည့်တဲ့ view တွေကိုပတ်စံမပေးတော့ဘူးပေါ့နော်သူကနေပြီးတော့ကျွန်တော်တို့ဒီမှာပြောထားတာကကျွန်တော်တို့ဒီသူတတ်မှတ်တဲ့နိုင်ငံပေါ့နော်သူတတ်မှတ်တဲ့နိုင်ငံကျွန်တော်တို့ဒီကျွန်တော်တို့8နိုင်ငံရှိတယ်ပေါ့နော်တတ်မှတ်ထားတဲ့နိုင်ငံ8နိုင်ငံရှိတယ်အဲ့ဒါဒီကတော့ကျွန်တော်တို့နံပါတ်1အမေရိကန်နိုင်ငံနံပါတ်2ကျွန်တော်တို့မက္ကဆီကိုနိုင်ငံမက္ကဆီကိုပေါ့နော်နံပါတ်3ကျွန်တော်တို့ဘရာဇီးနိုင်ငံနံပါတ်4တောင်ကိုရီးယားကျွန်တော်တို့နံပါတ်5ဂျပန်နဲ့ကျွန်တော်တို့ဂျာမနီနံပါတ်6ပေါ့နော်နံပါတ်9ကျွန်တော်တို့ United Kingdom ပေါ့နော်နောက်တော့ကျွန်တော်တို့ UK ပေါ့နော်ကျွန်တော်တို့ကျွန်တော်တို့ဒီနံပါတ်8ပြန်သိဖြစ်ပါတယ်ဗျာနော်အဲ့ဒီနိုင်ငံတွေကပဲအဲ့ဒီနိုင်ငံတွေရဲ့ view တွေကပဲကျွန်တော်တို့ပတ်စံရမယ်ပေါ့နော်ဒီကျွန်တော်ဒီပြောင်းလဲမှုတွေကတော့ကျွန်တော်တို့ creator တွေအတွက်တော့တော်တော်လေးတော့ထုံးနှက်ချက်တစ်ခုဖြစ်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ quality view တွေရဲ့ကျွန်တော်တို့အတိတ်ပဲတွေကကျွန်တော်တို့ပြောင်းလာတယ်ဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်တို့dashboard မှာမြင်ရတဲ့အချက်လက်တွေကပုံမှန်တိကျလာပြီးတော့ကျွန်တော်ရှာဖွေတဲ့ view တွေကငွေတက်ချက်ထည့်သွင်းလာတော့မှာမဟုတ်အဲ့လိုမျိုးဖြစ်တယ်ပေါ့နော်ကျွန်တော်ဒီ TikTok ရဲ့ကျွန်တော်တို့ဒီအတိတ်ကျွန်တော်ပြောင်းလဲလာတဲ့အတိတ်အကြောင်းကြားစာတစ်ခုကိုကျွန်တော်အနေနဲ့ပို့ပြန်ပြီးတော့ကျွန်တော်တို့အတိတ်ပဲရှင်းလင်းပေးသွားတာဖြစ်တယ်ပေါ့နော်ကျွန်တော်ပြန်ပြီးတော့သူ့ရဲ့အကြောင်းကြားစာကိုပြန်ပြီးဖတ်ပြပေးရှင်းနေကျွန်တော်အနေနဲ့ဒီရှင်းလင်းပြောပြပေးသွားတာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်နာမည်ဆိုင်းသွန်ဖြစ်ပါတယ်အားလုံးဆင်ပြေကြပါလိမ့်